မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလာပြည်ရာညွှန်ကြားမှုအစည်းဌာနမှာ2023ခုနှစ်မေလ5ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးဘူးကြိမ်များမှာနေပြည်တော်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ40ဒီဂရီဆက်စီရဲ့104ဒီဂရီဖာရင်ဟိုက်ဆီတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုရုံမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောတို့မှာတည့်ရနေငယ်မှာတည့်ရတင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်တော်မူအားကောင်းနေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိကျုံခြင်းမိုးကြိုးပြစ်ခြင်းလျက်စီးလက်ခြင်းမိုးရီးကြွေခြင်းနဲ့နေရာကွက်ကြားမိုးထိကျုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒီသားတွေမှာတည့်ရနေငယ်မှာတည့်ရတင်တင်ဖြစ်ထွန်းနေပါတယ်။မင်္ဂလာပင်လယ်ရောအချိန်ရတော့မင်္ဂလာပင်လယ်ရောနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်ရောတို့မှာတည့်ရနေငယ်မှာတည့်ရတင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ၆ပေခန့်ရှိနိုင်ပါတယ်။မနက်ပြန်မွန်တဲ့ချိန်ထိခက်မှန်းချက်များအနေနဲ့အရောကချင်ပြည်နယ်၊စကိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးမကွေးတိုင်းဒေသကြီးအေရဝတီဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတည့်ရတင်တင်ဖြစ်တော်မှာမယ်နေပြည်တော်နဲ့ဤတို့အိုက်တို့မင်းပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အနည်းဆုံးဘူးချိန်မှာ29ဒီဂရီဆက်စီယက်87ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင်တင်ဖြစ်တော်မှာမယ်။အနည်းဆုံးဘူးချိန်မှာ26ဒီဂရီဆက်စီယက်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အနည်းဆုံးဘူးချိန်မှာ28ဒီဂရီဆက်စီယက်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့အရောနေပြည်တော်စကိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။လာမယ့်စနေနေ့ကနေအားလည်းရက်များအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့အရောနေပြည်တော်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရန်ကုန်တိုင်းဒေသကြီးမှာတည့်ရတင်တင်ဖြစ်တော်မှာမယ်မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မင်္ဂလာပင်လယ်ရောအခြေအနေဒီကနေ့မြန်မာစံတော်ချိန် 7:30 နာရီချိန်တိုက်ထွာချက်များအရမင်္ဂလာပင်လယ်ရောရှေ့တောင်ပိုင်းမှာ9ရက်5လ2023ရက်နေ့၌လေပြင်းရတဲ့ရေဝန်တစ်ခုဖြစ်ပေါ်နိုင်ပါတယ်အဆိုပါလေပြင်းရတဲ့ရေဝန်ဟာပုံမအောက်ကောင်းလာနိုင်ပြီးရှိရငါလာ2023ရဲ့နေ့မှာမုံတိုင်းငယ်ဖြစ်သူရောက်ရှိနိုင်ကမြောက်ဘက်သို့ဆက်လက်ရွေလျားနိုင်ပြီးဆယ်ရက်ငါလာ2023ရဲ့နေ့မှာမင်္ဂလာပင်လေရောရှေ့လေပိုင်းနဲ့ဆိုက်ကလုန်းမုံတိုင်းဖြစ်သူအားကောင်းလာနိုင်တယ်လို့ခန့်မှန်းရပါတယ်။တင်းချပုံစံပြုမော်ဒယ်များရဲ့ခန့်မှန်းချက်များအရမြို့ဝကျွန်းပေါ်ဒေသနဲ့ရခိုင်ကမ်းရိုးတန်းအနီးသို့ရောက်ရှိနိုင်မှာတစ်ဖြင့်9ရက်ငါလာ2023ရဲ့နေ့မှာ13ရက်ငါလာ2023ရဲ့နေ့အထိမြို့ဝကျွန်းပေါ်နဲ့ရခိုင်ကမ်းရိုးတန်းတစ်လျှောက်မှာရံဖန်ရံခါမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြာစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်90မှမိုင်60ခန့်အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းရပါတယ်အခုအချိန်မှာမုန်တိုင်းစတင်ရစပြိုးခြင်းမရှိသေးပါသဖြင့်ခန့်မှန်းချက်များအလုံးဟာတိုင်းထွာတဲ့အချိန်တိုင်းထွာတဲ့ဒေတာနဲ့ခန့်မှန်းတွက်ချက်တဲ့မော်ဒယ်တို့အပေါ်မူတည်၍မုန်တိုင်းရွေလျားတဲ့လမ်းကြောင်းအမျိုးမျိုးပြောင်းလဲနေပါတယ်မိုးလေဝသနဲ့ဇလာပီတာညွှန်ကြားမှုအစည်းအဝေးဌာနအနေဖြင့်အချိန်နဲ့တပြေးညီတွက်ချက်ရရှိတဲ့ခန့်မှန်းချက်များကိုဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။အကြံပြုချက်အဆိုပါဖြစ်ပေါ်လာနိုင်တဲ့စိုက်ကလုန်းမုန်တိုင်းရဲ့အချိန်ကြောင့်လေပြင်းတိုက်ခတ်ခြင်း၊မိုးကြီးခြင်း၊ရ
ယုံတည့်ရဲ့ရည်ကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်မှာတဖြင့်ကုန်းမြင့်ဒေသနီးမှာနေထိုင်ကြသူများနေဖြင့်မြေပြိုမှုအနေရကိုလကောက်မြန်မာကောင်ရတဲ့ရှောင်းနဲ့မြင့်ငယ်ချောင်းငယ်များနေမှာနေထိုင်ကြသူများနေဖြင့်ရည်ကြီးရရှံမှုများဖြစ်ပေါ်နိုင်တော့ကြောင့်ကြိုတင်သတိပြုနေထိုင်ကြပါရနဲ့ပြည်တွင်းလေကြောင်းပြန်တဲ့ရေ မြန်မာကောင်ရတဲ့ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝင်းငါဖန်ရေရေများတင်းမောများအနေဖြင့်လေကြိုတင်သတိပြုဆောင်ရှားနိုင်ပါရန်နဲ့ပြည်သူလူထုအနေဖြင့်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီဌာနရဲ့အချိန်နဲ့တပြင်းညီထုတ်ပြန်ချက်များကိုစောင့်ကြည့်၍လိုအပ်သည့်ကြိုတင်ပြင်ဆင်မှုများကိုဆောင်ရွက်သွားနိုင်ပါရန်အကြံပြုအပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီချိန်ထုတ်